ပါရှင်ရန်ကုန်မြို့ထဲမှာကျင်းပပြီးလုံနေတဲ့စိတ်ဝင်စားပွဲရပွဲခန္ဓာတွေကိုရိုက်ကူးတင်ဆက်ပေးနေတဲ့ရန်ကုန်မြို့ကြီးစီစဉ်ကနေကြိုဆိုလိုက်ပါရှင်ဒီနေ့မှာဆိုရင်တော့ MICT ပတ်ဝင်တွင်မှာကျင်းပပြီးလုံတဲ့အတမွေးမှုအကျိုးတင်နေကြောင်း အခုမြင်တွေ့နေရတဲ့အတက်မွေးမှုတင်းတန်းကြောင်း E41 ရဲ့ပစ္စမအကြိမ်မြောက်တင်းတန်းဆင်မွက်နေ့ 2015-2016ပညာသင်နှစ်ထူးချွန်ကျောင်းသားကျောင်းသူများအားပညာရေးကျွမ်းစုပေးဝဲခန်းနာကိုတော့ MICT ဘက်အတွင်းမှာရှိတဲ့ပင်မအဆောက်အုံအစည်းအဝေးခန်းမဆောင်တွင်မှကျင်းပပြုလုပ်ခဲ့တာဖြစ်ပါတယ်။ E41တက်မွေးမှုအကျိုးတင်းတန်းကျောင်းကိုဖွင့်လိုက်ရတဲ့ရည်ရွယ်ချက်နဲ့အတူသင်ကြားပေးတဲ့ဘာသာရပ်များကိုလည်းကျောင်းဆရာမကြီးမှအခုလိုပဲပြပြပေးခဲ့ပါတယ်ရှင်။ ဆက်မမင်္ဂလာပါရှင်။မင်္ဂလာပါရှင့်။ဟုတ်ကဲ့ပါရှင်။E41အတက်မွေးမှုအကျိုးတင်းတန်းကျောင်းကိုဖွင့်လိုက်ရရည်ရွယ်ချက်ကိုတည်ပြစီရှင်။ကျမတို့တင်းတန်းရဲ့ရည်ရွယ်ချက်ကတော့အခက်အခဲမျိုးမျိုးကြောင့်ကျောင်းပညာရေးကိုစက်မတင်နိုင်တော့တဲ့ကလေးတွေအတွက်အကယ်ဒမီနဲ့ဗိုကေရှင်နယ်ဘာသာရပ်တွေကိုသင်ပေးဖို့ဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါရှင်။ဒီတင်းတန်းကျောင်းမှာသင်ကြားပ
ာသင်ချာလူမှုသဘာဝသိပ္ပံနဲ့ဘဝတွတ်တာတွေပါပြီးတော့အခက် vocational ဘာသာရပ်တွေရဲ့အောက်မှာတော့ကျမတို့အချိန်မြင်တဲ့ဘာသာအချိန်မြင်တဲ့အထည်လိုက်ပါမယ်ပြီးရင် pre ဘောကပညာရပ်တွေပါတယ်ပြီးတော့အခြေခံအမှုပညာပြီးရင် creative work ဆိုတဲ့ဘာသာရပ်တွေနဲ့အားကစားကိုလည်းကျမတို့ဘာသာရပ်တစ်ခုအနေနဲ့သင်ကြားပေးပါတယ်ရှင်ဟုတ်ကဲ့ပါရှင်အတက်မွေးမှုအကျိုးသင်တန်းကျောင်းကိုတက်ရောက်လို့ရဲចောင်းသားចောင်းသူတွေအတွက်လည်းဘယ်လိုမျိုးလိုအပ်ချက်တွေရှိသင့်လဲဆိုတာလည်းသိချင်ပါတယ်ရှင်ဟုတ်ကဲ့ပါကျမတို့ကာရနှစ်စင်နှစ်တိုင်းပေါ့နော်စာသင်ခန်းတစ်ခန်းတန်းခွဲတစ်ခုဖွင့်ပါတယ်တန်းခွဲတစ်ခုမှာကျမတို့ကလူ30လက်ခံပါတယ်ဆိုတော့ကျောင်းတက်ရောက်လို့တဲ့ကလေးတွေကတော့အသက်ပိုင်းခြားအပြင်တော့13-14ဖြစ်ရမယ်ပြီးရင်သူတို့ကចောင်းတော့တက်ခဲ့ဘူးတော့အခြေခံစာရေးတက်ဖတ်တက်တွတ်တက်တဲ့ကလေးတွေကိုကျမတို့လက်ခံပေးပါတယ်ရှင်ဟုတ်ဟုတ်ကဲ့ပါရှင်ဒီចောင်းသားចောင်းသူတွေအနေနဲ့ပေါ့เนาะဒီသင်တန်းချောင်းကိုတက်ရောက်ပြီးသွားတဲ့အခါမှာပေါ့လုပ်ငန်းခွင်တွေမှာဘယ်လိုမျိုးအလုပ်ကိုင်းခွင့်လန်းတွေရရှိနိုင်မလဲဆိုတာလည်းသိချင်ပါတယ်ရှင်ကျမတို့ကတော့ vocational orientation သင်ပေးတာဖြစ်တဲ့ကြောင့်မလို့ vocational နဲ့ပတ်သက်တဲ့အခြေခံတွေကိုကျမတို့ចောင်းကလည်းသင်ပေးလိုက်ပါတယ်ចောင်း၄နှစ်ပြီးသွားတဲ့ကလေးတိုင်းကသင်တန်းသားပေါ့เนาะလုပ်ငန်းခွင်မှာအလုပ်သင်တန်းသားအနေနဲ့ဝင်ရောက်နိုင်တာလည်းရှိသလိုတချို့ဆိုလည်းလုပ်ငန်းခွင်တွေကိုတခါတည်းဝင်ရောက်နိုင်တဲ့အခြေချင်းတွေရရှိအောင်ကျမတို့ကသင်ကြားပေးလိုက်ပါတယ်ရှင်ဟုတ်ကဲ့ပါရှင်သင်တန်းချောင်းကိုတက်ရောက်လို့ရဲចောင်းသားចောင်းသူရဲ့အနေနဲ့ပေါ့เนาะသင်တန်းတည်နေရတဲ့အတူဟိုဝင်းဝင်းလျှောက်လာတွေကိုဘယ်လိုချိန်တွေမှာခေါ်ကြလဲဆိုတာလည်းသိချင်ပါတယ်ရှင်ကျောင်းရဲ့တည်နေရတော့အမှတ်65စိုက်ဝမ်းလူငယ်သင်တန်းချောင်းဝင်စိုက်ဝမ်းဖျောင်းလန်မယန်းကုန်းမြို့နယ်ရန်ကုန်မြို့ဖြစ်ပါတယ်။ကျောင်းကဒီ entry ပေါ့နော် entry စလက်ခံတဲ့အချိန်တွေကတော့ကျမတို့ကတော့အမှန်တော့တစ်နှစ်လုံးလက်ခံနေရပါဒါပေမဲ့ဟိုပေါ့နောက်နှစ်အတွက်တည်းသူတို့သင်ကျင်နေဆိုရင်ဒဇန်မလောက်မှလက်ခံပြီးတော့ form ပိတ်တာကတော့ February မှာပိတ်ပါတယ်။ March လမှာသူတို့ဝင်ခွင့်ဆောင်မှုပဲဖြစ်ရပါတယ်ရှင်။ကျမတို့ရဲ့ school year စတာကတော့ May မှာစပါတယ်ရှင်။ဟုတ်ကဲ့ပါရှင်ဒီနေ့မှာပေါ့เนาะသင်တန်းဆင်းသွားရဲចောင်းသားလူငယ်လေးအတွက်ဒီနေ့ကနေပြီးတော့အမှားစကားပြောကြပေးပါရှင်ចောင်းသူចောင်းသားတွေကိုမာလူရာကတော့ကျမကတော့ speech မှာပြောခဲ့တဲ့အတိုင်းပဲပေါ့เนาะအဓိကကတော့သူတို့ရဲ့ attitude တွေပေါ့เนาะလူကောင်းတွေဖြစ်ဖို့ကအဓိကပါပဲပြီးရင်လူကောင်းဖြစ်နေုံနဲ့လည်းကျမတို့ကရပ်ထားလို့မရပါဘူးလူတော်တွေဖြစ်လာဖို့အတွက်ကျမတို့လိုအပ်တဲ့ skill တွေ knowledge တွေဖြည့်ဖို့လိုပါတယ်လူတော်လူကောင်းတွေဖြစ်လာပြီဆိုတဲ့နောက်မှာတော့ဒီတိုင်းပြည်အတွက်တော့လကောင်းကိုရဲ့မိသားစုပေါ့အဓိကတော့မိသားစုအတွက်ကိုသူတို့အားကိုးထိုက်တဲ့သူတွေဖြစ်လာဖို့ပြီးရင်တော့ဒါကိုရဲ့ပတ်ဝန်းကျင်ကိုရဲ့နိုင်ငံအထိပေါ့နော်အားကိုးထိုက်တဲ့လူတွေဖြစ်လာဖို့အတွက်ကိုကျွန်မတိုက်တွန်းလိုပါတယ်ရှင်ဟုတ်ကဲ့ပါရှင်အခုလိုဖြစ်ကြပြီးတဲ့အတွက် MRT4 နဲ့ထူးဝဲကျေးဇူးတင်ရှိပါတယ်ရှင်ဟုတ်ကဲ့ရှင်ကျွန်မကလည်း MRT4 ဖွဲ့သားတွေတကူတကလာရောက်ပြီးတော့ကျွန်မတို့ရဲ့ကျောင်းဆင်းပွဲလေးကိုလာရောက်ရိုက်ကူးပေးတဲ့အတွက်ထူးပင်ကျေးဇူးတင်ရှိပါတယ်ရှင်ကာလာကိုတော့လေးနှစ်တာသတ်မှတ်ထားရှိပြီးသင်တန်းနှစ်အလိုက်ထူးချွန်ကျောင်းသားကျောင်းသူများကိုလည်းထူးချွန်ဆုများပေးရခြင်းမြင့်လျက်ရှိပါတယ်ထူးချွန်
ံစုရရှိရဲ့ចောင်းသူရူထံမှာလည်းအခုလိုပဲကြားသိကြရပါတယ်ရှင်သမီးနာကယူမန်ကြတာနော်အခုသမီးနိုင်ပန်းနေတဲ့အစင်တန်းနေပြီးတော့ဟိုသူမြန်မာတဲ့အစင်တန်းကိုရအောင်လုပ်ပါပြီးတော့ဟိုမရှိတတော်သမီးတို့လိုမရှိစင်ရသားတွေကိုလည်းအခုညီပေးခြင်းလို့ပါနော်ဟောဒီ E4 ဝန်ကြာတာ E4 ဝန်ကြာပညာဆရာဆရာမတွေကလည်းနှွေးတွေးမှုပေးပါတယ်ပညာတင်ကြတာလည်းရန်ကောင်းပါတယ်သမီးတို့ E4 ဝန်ကြောင်ရာတင် जा ပေးတယ်ဆရာဆရာမတွေအားလုံးလည်းကျေးဇူးတင်ပါတယ်။မျိုးတွေသူဟိုဆရာဆရာမတွေအားလုံးကမိဘတွေလိုမျိုးပဲနှွေးတွေးမှုပေးကြပါတယ်။အဲ့ဒီအတွက်လည်းသမီးကကျေးဇူးတင်ပါတယ်။ဒီကျောင်းကိုစတင်တည်ထောင်ပေးတဲ့အန်ကန်ဘက်ကလည်းကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်။စင်ကြောင်းသားတူမှလည်းတင်းနှမ်းမှတင်ကြရတဲ့ဘာသာရက်တွေနဲ့ဆရာဆရာမများကိုအခုလိုပဲကျေးဇူးတင်စကားပြောကြားပေးခဲ့ပါတယ်ဒီကြောင်းမှာဆိုလို့ရှိရင်ဘာသာရက်က12ဘာသာပေါ့နော်ဟွန်စာတွေးဆိုလို့ရှိရင်တော့မြန်မာအင်္ဂလိပ်သင်ချာအဲဆိုရှယ်ဆိုင်ယန့်ပါလို့ရှိရင်လူမှုသွားသိပ္ပံဟုတ်ပါလို့ရှိရင်လူမှုပညာအနေနဲ့ကတော့ချီမြင်ဖန်တီးမှုပကြီးပါလို့ရှိရင်အားကစားတို့ပါလို့ကွန်ပျူတာလည်းပါတယ်ပေါ့မှာဟုတ်ဟိုကျွန်တော်ဟိုတယ်မှာအော်အလုပ်လုပ်နေပြီပေါ့နော်ဟိုတက်ဟိုတက်မှာဆက်ပြီးအလုပ်လုပ်နေပါပြီရှေ့ဆက်လည်းအလုပ်ကိုကျွတ်ဆက်ဆက်နဲ့နေရာကောင်းတစ်ခုရအောင်လို့လည်းလုပ်သွားမှာပါဘယ်လိုမျိုးပေါ့နော်ကျွန်တော်တို့ကိုအလုပ်ကိုင်းကောင်းကောင်းမွန်မွန်လေးနဲ့ရရှောင်လို့လုပ်ပေးခဲ့တဲ့ဆရာဆရာမနဲ့ EY ကျောင်းအားကျောင်းပါပေါ့နော်ဝန်ထမ်းများအားလုံးကိုလည်းကျေးဇူးတင်ပါတယ်လို့နောက်မှာတော့ E4 ဝန်ကျောင်းတချင်းနဲ့တင်းနှင်းစင်းကျောင်းသားကျောင်းသူလေးများကဖျော်ဖြေတင်ဆက်ပေးခဲ့ပြီးအမတ်တရတပ်ပုံများရိုက်ကူးကအသက်မွေးမှုအကျိုးတင်းနှင်းကျောင်းရဲ့ပြစ်စမအခြေများကိုတင်းနှင်းစင်းပွဲနဲ့ထူးချွန်စုပေးပွဲအခမ်းအနားကိုအောင်မြင်စွာပြမြောက်စေခဲ့ပါတယ်ရှင်ပရိသတ်များရှင်ဒီနေ့တင်ဆက်ပေးခဲ့တဲ့အသက်မွေးမှုအကျိုးတင်းနှင်းကျောင်း E4 ဝန်ရဲ့ပြစ်စမအခြေတင်းနှင်းစင်းပွဲနဲ့ထူးချွန်စုချင်းမြင်ပွဲအခမ်းအနားကိုကြည့်ရှုလိုက်ရတဲ့အတွက်ပရိသတ်များကလည်းစဉ်နှက်နှစ်သက်လိမ့်မယ်လို့မျှော်လင့်မိပါတယ်ရှင်ကြည့်ရှုခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်